ားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့မြန်မာ Audio Book Library Channel လေးကို Subscribe လေးလုပ်ထားပေးပြီး Notify Bell လေးပါနှိပ်ထားပေးဖို့ပန်ကြားပါစေရှင်မြန်မာ Audio Book Library ရဲ့ပရိသတ်ကြီးတို့အားလုံးတို့ယနေ့ညတင်ဆက်ပေးမယ့်ဇလံအကြောင်းအရာလေးကတော့စာရေးဆရာကြီးဆင်းပြူကျွန်းအောင်သိန်းရေးသားထားတဲ့လပံကြွေချိန်ဦးဆိုတဲ့ဇလံလေးကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ရှင်။နာတော်တာစင်မေးကြပါအောင်ရှင်။နေရာတိုင်းတွင်အပူကံပလာနီကြီးတွေလှမ်းထားပြီးသူအနီကိုကြီးမြင်ရပါသည်။အိုမင်းနဲ့တော့အစိမ့်ပုတ်ကလန်ကာများဤ။ဘိုးဘက်တွင်လည်းအနီရောင်ကိုသာမြင်ရပါသည်။ခင်းလေးပွင့်နေသောကွင်းလဟာတွင်ကအနီရောင်တစ်ဖွဲ့ဖွဲ့လျှောလွင့်နေသောရွှေအိုရက်လျှော်တို့နှင့်ပေါင်းဆက်ထားပါသည်အနီရောင်သည်မြောက်မဆုံသောရာကင်းများကိုပတ်ရံထားပါသည်ရာကင်းကွင်းကဘာကြီးကိုလည်းသူသာမင်းမူသည်သူနှင့်အတူပါလာသောညဉ့်ညံစီအတန်ရှင်များကဆက်ရက်နှင့်ကြေပါဆက်ရက်သည်ကြေးတံကိုဖုံးလွှမ်းနေပါသည်လပံပင်နိုင်တွင်အချားငတ်များလည်းလာကြသည်သာသို့သောဆက်ရက်တန်ကသာစိုးမိုးနေပါသည်ကတဲ့နှင့်ပေါက်တို့လည်းနေရာတွေတွင်မြူးတူးကြသည်သာလွင်လင်းတတောင်နေရဲနေကြသည်သာသို့ဖြင့်ကလပံပင်၏အနီကသာစိုးမိုးနိုင်လွန်းလာပါသည်ပြင်းနေသောအေးဆောင်၏စိတ်တွင်လည်းဒီနယ်ပင်မြတ်ွယ်ကသာစိုးမိုးနေပါသည်နင်ဘာမှမပူနဲ့ငါတောင်းဝင်ထားညုံးငယ်နေတော့မြတ်သွဲအေးဆောင်အားမော့ကြည့်လိုက်ပုံမှာအေးဆောင်အားကဘာကြီးနဲ့ရင်းဆိုင်ကျစိတ်ပေါက်လာအောင်တွန်းအားဖြေနေပါသည်ဒီမျက်နှာကလေးကိုယခုပြင်းရင်လည်းမြည်ရောင်နေပါသည်အနီရောင်ရှုခဲများသည်အေးဆောင်၏နောက်တွင်ခြားခြားလဲလျက်ကြံခဲ့ကြသည်အစိမ့်သည်အနီရောင်တတိုင်းကိုအေးလကျဲထား၏နှင်းယူဝဝကိုမှန်မှန်တောက်ချိုရသောကြောင့်မြေပဲကင်းများသည်တနေ့တတနေ့ထူထပ်လာပါသည်တနေ့တတနေ့လည်းအစိမ့်မှအစိမ့်ရင်အစိမ့်ရင်မှစိမ့်မောင်ရောင်တို့ပြောင်းသွားပါသည်ဒီအစိမ့်ရောင်ကလည်းအနီရောင်နှင့်ပနံတင်လာပါသည်ဘဲကိုကြည့်ကြည့်အစိမ့်ကျွန်းစီတော့အစိမ့်အနီရောင်မြင်ကွင်းများနီးတူအစိမ့်ရောင်စောင်းမြေပဲတော်သည်လေချက်ချလဲ၍ကြံခဲ့ပါသည်ညသွယ်တို့ရာခရိုရှိရှားဆောင်လက်ညိုပင်ကြီးကိုမြင်ရတော့မှအေးဆောင်အပြေးရရတော့သည်စောင်းတွင်မမဲအေးဆောင်တကိုယ်လုံးရေချိုးထသည်တို့ချွေးပြင့်ရွှဲနေပါသည်မကြောသလားဝင်းညို့မူးမောက်ပြီးပြောင်တင်းနေသောရင်အုပ်ကြီးမှာအပြင်းထန်လှုပ်ရှားနေပါသည်ဒီမြဝေသောခရီးကိုဒီနေမရမနာပြေးလွှားလာရခြင်းမှာညသွယ်ကြောင်ဖြစ်ပါသည်နေအောင်ကြီးလေးပြူစာဒီနနတ်တွင်ညသွယ်ထံသူရောက်ခဲ့ပါသည်အကြောင်းကိစ္စမမေရရမရှိပါညသွယ်အဖေမေရှိနေလျင်မြတ်တွေကိုမဝတော့အကြည့်ဖြင့်ခက်လန်လန်မှကြည်နေရန်လူကြီးတွေမရှိလျင်အနာကပ်ပြီးตายရသောချိန်စဲတံများနားစင်ရန်ဖြစ်ပါသည်အရှိပေပင်အောက်တွင်နေမြအောင်မီးလုံလေးရှိသောဥတက်ကိုမမြင်ရတော့ပါမီးဘုံထဲတွင်လည်းဥတက်ဇနီးတော်မြမရှိပါအိမ်နောက်ဝေပမာတီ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 နဲ့ကြက်ခေါ်နေသောမြတ်ွယ်အတန်ကြားရပါသည်မဲတော်မျက်နှာထဲမှာဝါတော်သွားကြည့်တယ်ထင်းကနေပေါ်လာအောင်အေးဆောင်ပြုံးပါသည်အပြုံးသည်အေးဆောင်နှင့်အတူပါလာခဲ့ပါသည်မြတ်ွယ်ကြက်တွေကိုအစာကျွေးနေသည်နေရောင်ထဲတွင်သားနှင့်ကြက်မတွေပါသည်ရောင်မျိုးစုံတင့်နေသောအရွယ်ရောက်ကြက်တွေလည်းပါပါသည်ပန်းပွင့်နေအတဝင်းပြီးလှုပ်ရှားနေသည်တို့ရှိပါသည်ဒီရှုခင်းကိုအေးဆောင်ကြကြမကြည့်လိုက်ရပါအ
ไอ้เชยยังมาเล่าแกยาไอ้เจ้ากวยตัวยาวยงสิเดยิ่งถ้าโดนตองหงดังกูจ้าเลยยากาจำยาเจ้าหลังจะเอาดังกูเลยยังดูจ้าเลยยาบาดีแล้วสักเทลูลูบินจะต้องการเอาดังยาตัวอีเฮชูเฮชูเอาดังจ้ายาบาดีไอ้สาวมอจีเองมีผู้จังกาวาเรใช่ท่าโตขวาเหล่าลีกูเจยงมีตาพิจารณาดีแค่เงี้ยเราสลองกูพิจารณาแต่เนื้อดูตาสั่งไอ้ชราเทมาจะมาจีลูจ่าลาบาดีลาบาโตเจ้าจีมาให้ยูพี่เอพี่เลี้ยงตัวบาดีต้องรู้จีออดันก็ตัวแต่ยาปีกาเจ้าเอาเวียนจีจ่าบาดีไอ้อ้าววินโคจาบาดีเลี้ยงอตุขยาดจะมาจะตาออกมาจีพี่ดีเลี้ยงตองหงดันจารีอาช้าดจะมาพี่สาวไหนกาตุมาพี่ไหนมาตุมาคลีด้วยนี่คลีด้วยกูออกมือกากวยปีทายาตพี่กูเชื่ออยู่ตัวจริงขยาดีไอ้สาววีเราสลงงากูที่เป็นแม่ง่าจามละอาซาตาจาลาบาดีกว่าเราเลโกทาพิเคบีเอสังพีตัวเด็กค่ะจะมาจีกูไปกาหน้าตัวงูในบาบีวิลล่าจะมีเนสัตว์ท่าเด็กจะมูอากางจีลาดีทว่าลาดีเช่นได้ละหน้าตัวหน้าตัวดีไม่ยิ่งเป็นเช่นเดิมยังลงจีมีเนหมอจีกาตาอภิเบดีน้องมาอัตามาทว่าบ้าจะมาจีมาต้องลงเลเลียยิงแต่ในบาบีเจ้ากูมาตัวเส้นตัวเนสีเนเซบ้าไปช้าจัดวิตกบาดเอาละอะคุโรดีมาจักเลยวิสังไห้ยาตาเวสีเดเดเดนอละไม่ยินท่านเองน้องน้องเสียบยังไงมาปูแน่มาตัวพี่กางโอไม่เอางัดดาวันท้าดิเกล้าเองดิเกล้าเองไม่ไล่แตงกลีมาจะกูทัดดีเอสองน่าได้มามาทว่าวันตาเจ็บพัดตัวอากูดิจิจิกูเลยจะกูที่เอสองยังกาจีนูเนียเซบ้าดีแต่ดีเยี่ยกลีอายุมาลุมาทว่ามีเอสองปีลาเกียดีหมอเป็นแม่ตู้เย็นวิจีนูมุมาเปียบ้าคลีเรตโลตลันเน่จะมาจียาตับยี่ตอลียองกูเอซังทองพามีทองเจ้าตีมาขัดเข่ตู้ตอเล่ยันจามีเอซังใส่เทมากาหน้าตัวเฉจิปยองลาเฉจิดีอาเชตุยปว้าเส้นตอปยองกูขณะมาสายแค่ยุ่งจีมาดีดูเส้นซาจีตัวค่ะยูดีกามาเดจ้าเลี้ยงมาเลดีปานาดีอากองดีดูจากท้องเสียท้องเจ้ากองกองกูเอสังเส้นซายาดีเส้นซาวยยาบาดีปุยท้องเจ้าดูดูยาเรมาปุยท้องเจ้ายาเรยาวหนีบมาปุยดูกองเจ้าพิบาดีทบวยดีปุยบาปุยหน้าบาตุกมีเลียอติชาจีเจนบาบีนายว่ามาชิบาเดซาเชลมาพี่ส่งบาเดซาหูเย่บาตีบวยดีมีอาเป็นจานุชิโดเป็นจีเคนซาโดยาวลาดีโซเลียเอซังตีเกดีตีเลียนตีเจนปุยส่งกูเพบีเป็นว่าปองพอดีปุยกาปุยโมโซจีเอซังกูนายเย่เย่ไล่เข้าหูเย่เซิงคอบาบีเอสองมาไล่เย่บ้าเป้มาไล่เย่บ้ามีนี่ปุ้ยเดินไล่กองดีเป้จีกันเอวินตัวบาดีตีไล่กองได้สิเล่มามาดูผิวบีไล่ตัวบาลีทวีจ้าเป้กินกันเลยผิวผิวผิวยาเฉยเป้กินจีดีปุ้ยไล่ในบาบีมาจ้องบูตุโรกามูมีเอสองตัวมูป
外地不也难的，等别就会来你吧的。第八季可以拉个里面的，外皮个里的汤不也吧的。你也悄悄诶，到处他呀的片，蓝水你吧的。你也悄呀，等等等，进入你家吧的。白本格里的个，你与呀牛爷你家的啊。一上水田园，正有米的吧的，不问干的，不问干的，但边追黑个，刚沿边的家的天马的，一上马来爷吧，马来爷的转南岗瓦古车吧的，我一包烟米大哥，爸爸给你讲学他的，你那边拉水了，冬瓜面积一冬未米。不会的吧吗阿爸里我们在对票年龄阿林阳们在除阿爸里批谁阿林阳批谁对呢三两为民的人不会做啥的但刚对着你阿妈你在面后东部进片再有哪个阿爸过背巴的背了是的过一上地他的但刚话的你上梦面你应该要来的那边呢爸爸是他的蓝康蘑菇出来你你不会陪别人你这哪没学好吗爸妈妈你也没有别人接爸爸你没你压到吗爱别人阿布拉什么陪爸的你老面来的那边阿布拉认什么吧不地铁不也不也不拉爸的为个马拉的吧？一上马，先拿的个面没包奶，我先盖的个嘞，安看月泥巴的，我忙到桌面去嘛。谁的公司的啦？吹啪啪是泥巴的，你是到吹的人，你的人来要看哪的多？那表面都问问烂泥巴的。要打了人也别别弄没要到别弄别别别人。别了他咋不必要到我们看呗。不一定挖到他阿勇晒他的一上你阿勇的挖越挖越喇叭的。要到看来的明贵纪念那边嘛的。为啥嘞？拉开来的。这哪一根扎巴比？一上谁没学着对着的？谁没学懂啊？没留恋，没留下的没？没拉呗，你来没拉？我呗，少来没拉会约？我看见谁家？阿勇的伯母他们拉巴的。别讲，他爬楼里来嘞。东瓜门这边，大土鳖正啊，一上多大穿没的。这哪没鬼嘛？我跟那波拉多嘛，无水的。我这边闹啥用大么个？都个把拿都绕喇叭的。都来太远，那当初看谁都挖的龙。白来吃他一，苗族来吃他一。老大这边三个人来接来到 A 上，没有你到面哪的，让我让我面的看哪人，小家大把的。哎啦，不会唱唱不好啦，嗯？你帮，阿哥你不记得吗？老家是谁呀？见你了个。哦哦，不会送你啦哥，不学个的，没来没熬来几下个，都把大都杀了皮头巴的，送你吧你了瓜，你个不打你，哎，没对啊，飘也啦，你唱叫个对飘嘛皮的，没对呢飘来了个喽。
ပွဲရဲ့မျက်နှာကိုတန်းနေတာပဲ။လို့တို့ပြောရမှာလွဲစုပ်ထဲမှာတန်များတစ်ချောင်းထုတ်ပြသည်။ဖြောင်းလားမဖြောင်းလားခမားပဲကြည့်ပြီးထောင်ပေးစမှာဗျာ။အေးဆောင်ဘေးတိမ်ပေသည်။ဥရွှေခဲတွင်းဝတွင်လူထောက်ထိုင်လိုက်ကထောင်ချောက်ကိုပြင်ဆင်ပါသည်ဝလုံးကြီးထဲမှာဝလုံးကလေးကိုဝလုံးကြီးဗဟန်းနဲ့ညှိမြော့ကြိုးကိုဆွဲတင်၍ဗဟတ်တွင်ရှာပြင့်ထိမ့်ပေးလိုက်ပါသည်အစုံမြေစာသည်တစ်လုံးခန့်အပြင်ထွက်နေသောအတွင်ဝါကိုတိုးသည်နှင့်ချက်ချင်းရှာပြက်မီမြော့ကြိုးဖြင့်ကန်ထားသောတန်များကပွေးမျက်နှာနှင့်ရင်မတ်တစ်ခုခုကိုထောက်ချင်းကဝင်းစုမြည်ယခုဒီထောင်ချောက်ကိုအေးဆောင်တတိရပါသည်မြေဘက်ခင်ပေးမှမြောင်၍ပဲခင်ကြီးတို့ခြေလန်းခြေကြီးဖြင့်လာခဲ့သည်ပဲကြီးခင်ရနကိုရှူရှိုက်လိုက်ရသဖြင့်အမောပြေစေပါသည်ဝေတွင်ဝါ၌ဒူးထောက်လိုက်ပါသည်ကြီးထောက်ထောင်ချောက်မှာမောင်းကြနေနေပါပြီထောင်ချောက်ကြီးတော့ကိုဝမ်းသာအားရဆွဲယူသည်ပွေးမရှိပွေးကိုမိမနေပါအတွင်းကြီးတော့ပြုတ်ကြလျင်ကြကြချင်းအရှိန်ပြင်းစွာပြင်းဝင်စူးနေနေမည်တန်များထိတ်တွင်လဲသွေးစသွေးနာများမရှိပါပွေးဆုံမှုရှိသည်ပွေးဆောင်ကိုရက်ကြည့်သည်ပွေးသေးကိုမတွေ့ရပါပွေးနေတူသောအရာဟု၍ပွေးကြီးဖြူဖြူရှေရှေမျောမျောကလေးသာတွေ့ရသည်အေးဆောင်တန်တရာဖြစ်ရပြီအလာတော့ခဲ့သောအေးဆောင်ခြေတော်တို့သည်တန်တရာညှောက်စူးပြီးမို့လေးကန်နေပါသည်လေးလေးကန်ကန်နေပင်ထောင်ချောက်ကိုမောင်းတိမ်ကြည့်ပါသည်အနေအထားကအထိမခံပါတွန်းကန်အားမှလည်းအမှန်ပင်ပြင်းထန်သည်သာဖြစ်ပါသည်သူအားမြတ်တွေကအားကိုတကြီးမျိုးလုံးများဖြင့်စီးကြိုလိုက်တော့ခါနောက်ခါလာနောက်ခါစေမမိလို့ဆဲကမှာဆဲရော့သူကျင်းအောင်တော့လုပ်ပေးရမှာပါကလားဘုသူသဘောပိုက်လိုက်ရတော့သည်တို့ကြောင့်တိုင်တိုင်ထောင်ကကျက်လက်တကောင်ကိုတိုင်ထိတ်တွင်ချီထားရသည်ကျိတ်အတောင်နဲ့လွတ်မြေနေရတွင်တိုင်ထက်ဆိုင်ကဝါကြီးတော်ထောင်ချောက်ကိုအပေါ်ထောင်ထဲဆင်းပါသည်ရှင်တစ်ချောင်းကိုတုံးအောင်ခံရသောကြက်မှာမနစ်တက်မထိုင်တက်អော်ပါသည်အတောင်နှစ်ဖက်ကိုဝယုံသုံးကားခတ်ပါသည်ဒီကြက်နေတော့ဒုက္ခပဲမြတ်တွေ့ပေတဲ့တွင်ဒီချင်းကထိုင်နေကမြတ်တွေ့သည်အေးဆောင်ကိုမကြည့်ထောင်ချောက်မှာသာအာယုံရောက်နေပါသည်အကြိမ်ခင်ကမှအမိမဲ့သွားတော့15ရက်သားချက်ပေါက်ကလေးများမှာဆောင်းထဲတွင်စူညံစွာအဟွင့်နေကြပါသည်ဟိုတိုးဒီခွေနေပြလဲ့သောကောင်းကင်တွင်စုံသုံးကောင်ပြန်ဝဲနေပါသည်ရွာပြေလက်ပံမင်းကြီးမှာပင်လုံးကျို့နေရနေပါသည်ပင်ရထိပ်ပြားတွင်ညောင်ရရွှေဝါတချို့တလေကြံ့နေပါသေးသည်ဒီရွှေရများကြတွင်ဂျိုးသိန်းနှကောင်ကိုမြင်ရပါသည်နင်းယုံမရှိပါခဏမျှလမ်းမြော်ကြည့်ပြီးနောက်အေးဆောင်မျိုးလုံးများမြအွယ်ထံပြန်ဝဲလာပါသည်အငိုမျိုးလုံးကလေးတွင်ဝမ်းနဲ့ရိပ်များမပြဲသေးပါမျက်ခုံမုံမုံကလေးများမှာနီနီရဲရဲဖူဖူကလေးပါနေမင်းနဲ့နေဖေကောဟမ်ဈေးသွားကြတယ်ဘပွတ်တပင်ဖြေးပင်ဖြေးတော့ငါညတွေမျိုးလုံးများကထောင်ချောက်မှမခွာပါလူကြီးတွေမရှိဘူးနင်းနဲ့ငါနဲ့နှစ်ယောက်တည်းဘွာတာပဲပြပြောစူစူကြုံဖက်လိုက်ရန်လက်ကိုလှုပ်လိုက်စင်ငါတောင်ဟုန်တန်းကြားရပါသည်အမြင်မှာထိုးဆင်းလာသောအတံမှာ
အေးဆောင်လက်တွေတုတ်ဆိုင်သွားရသည်ထောင်ချောက်ပတ်သို့မျိုးလုံးဆွေကြည့်လိုက်ရာကြီးမားလာသောအငှက်ကြီးလေးယုံကြက်ကိုခြေပြေကုတ်ကထိုးတုံနေသည်မပါပါချက်ချင်းပြန်လှည့်ပြီးလာသည်အေးဆောင်အသက်ပင်မရှူရဲလှည့်လာပြီးသားဆောင်ငှက်သည်တခါတော့မတုံမကုတ်ထောင်ချောက်ပေါ်ဝင်လာသည်ကြောင်ကနေမျော့ကျိုးပြတ်သွားသည်သားဆောင်ငှက်ကြီးတအားထိုးပြန်သည်မြမာအလို့မဟုတ်တိုးချီထားသည်တို့ကြောင့်သားဆောင်ငှက်ကြီးမှာစောင့်ဆွဲခံလိုက်ရကမြေပြင်ပေါ်သို့တုံးလုံးကြီးကျသွားလေသည်တေးပြီတော့မတန်ငှက်ရုပ်ဓမ္မတို့ကိုဆွဲလျက်ညတွေပြေးထွက်သွားပါသည်အေးဆောင်မှာပီတိဖြစ်လျက်ကြံခဲ့ပါသည်သူဒီမြတ်ွယ်အားကိုးသည့်အတိုင်းတာဝန်ကျေခဲ့ပါပြီ။မြတ်ွယ်ကြီးနဲ့ချင်းပြုံးပန်းဝဝေပန်ဆင်ပြခြင်းကိုအမိတ်သာခံယူယုံသာရှိတော်သည်။တို့ကြောင့်အေးဆောင်အပြုံးမပြတ်ထလာကပိုင်ထိတ်မှချက်ကိုဖြုတ်လွှတ်လိုက်ပြီးမှမြတ်ွယ်ဘေးတွင်ဝင်ထိုင်လိုက်ပါသည်။သူ့ကျမအားတတ်သောသားဆောင်ငှက်ကိုမိလျင်ဒါဖြင့်နှုတ်နှုတ်ပေါင်းဆင်းပြစ်ပြီးကျိန်ဝခဲ့သောမြတ်သွေးယခုမူဓမ္မတော်ကိုမြေပေါ်ချထားသည်သွေးလူပြီးအသက်ပြောင်နေသောငှက်တခိုး၏ခံကိုပုတ်တက်ပေးနေပါသည်ဒါနဲ့မခုတ်ပဲဘာလုပ်နေတာလဲဟင်မြတ်သွေးမျက်နှာကိုစောင့်ကြည့်မိသောအခါအေးဆောင်အံ့ဩရပါသည်မြတ်သွေးမျက်နှာတွင်တော်သားမရှိကျင်နာချင်းနတ်သားလူလျက်နူးညံ့နေပါသည်တို့တွင်အေးဆောင်တအံ့တော်မေးရခြင်းဖြစ်ပါသည်တနာစရာပါတော့ဤကျမကြီးကိုတတ်တဲ့ငှက်ဆုပ်ကိုတနာနေရသေးလားတုတ်ကြွေကို तू မမတတ်နိုင်တော့လားပဲတော့တနာစရာပေါ့မြတ်ွေသဘောထားကိုသဘောပေါက်အောင်အေးဆောင်အတော်စူးစမ်းရပါသည်သဘောပေါက်လာတော့ခါသူသည်သဘောပေါက်လာတော့ခါသူသည်မြတ်ွေကိုတိုး၍မျက်နှိုးလာရတော့သည်နေဟာတိတ်ပြီးစိတ်ကောင်းရှိတာပဲဟာဒါကြောင့်နင့်ကိုလေတိတ်တိတ်တို့တော့အေးဆောင်စကားမစုံအစုံတရာမျှလည်းမလောက်ရှားလိုက်ရပါဝင်ရိုးတန်တည်းအဖြစ်လက်တစီအိမ်ဝိုင်းထဲဝင်လာရကသမီးရေလုံးမလေးဈေးမပြန်လာတော့ဦးတန်ဒေါ်များတို့အော်ခေါ်တန်းကြောင့်ညတွေပြေးထွက်သွားရာအေးဆောင်မှာငှက်သေးကြီးပေတွင်ငူးငူးကြီးကြံ့ရစ်ခဲ့လေတော့သည်ဇလန်းလေးကတော့ဒီနေရာမှာနေပြီးဆုံးပါပြီရှင်။ဘူးရင်ရေသားသည်စာရေးချကြီးဆင်ပြူကျောင်းအောင်သိန်းကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။နောက်ရက်တွေမှာလည်းစိတ်ဝင်စားကြကောင်းနေ။မြန်မာစာရေးချများရဲ့စာပေအမျိုးအစားအစုံလင်ကိုအတန်ဇလန်းအနေနဲ့တင်ဆက်ပေးတော့မှာဖြစ်လို့ဇလန်းဆောင်မျိုးနားဆင်အားပေးကြပါအောင်ရှင်။နားဆင်ပေးကြတဲ့တယောက်ချင်းစီတိုင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။တရားအေးချမ်းတဲ့ဘဝလေးများပိုင်ဆိုင်နိုင်ကြပါစေရှင်။